ဗမာတန်ကတော့ရေရှည်တည်တတ်မှုဆိုတာတော့ဘယ်လိုပြောမလဲတော်တော်လေးတော့ကြိုးစားမြန်မာသားအရောနော်မြန်မာသားနေနဲ့ခက်ခဲတာပေါ့ခက်ခဲတဲ့အခါကျတော့အစိုးသမားတွေတော်တော်များများအဲ့လိုဟာမျိုးလေးခက်ခဲတော့တိတ်ပြီးတော့မလုပ်ရှင်ကြဘူးနဲ့လွယ်တဲ့ဟာလေးဆိုကြတာများတော့မြန်မာသားကိုရေရှည်တည်တတ်မှုဆိုလို့ရှိရင်တော့မြန်မာနဲ့စစ်စစ်ကတော့မလွယ်လောက်ဘူးဒါပေမဲ့စံနေရာတို့ဘုံတို့ရောလောက်နဲ့သွားတဲ့ဟာမျိုးကတော့စိုးဝူးဆိုတာနည်းနည်းရှားသွားတယ်အဲ့တော့သူတို့မလုပ်ရလို့ဆိုဒီလူဘူကပြားလေးလောက်ကိုအဲ့ရှိရှိသွားဘူးအဲ့ဒါတော့တွေကများတာဗောနော်ရှိရှိသွားနိုင်မှုဆိုတော့ကပြားလေးတွေနဲ့တွဲထုံมาရအောင်အဲတချင်းကတော့ဟိုအစုံမှာပဲဒီဟိုမြန်မာတန်အလွမ်းလေးတွေရောဒီကပြားလေးဗောနော်ကပြားလေးဖြစ်တဲ့အဲ့ဒီမို့လို့ဘူဘူရောကျုံးလေးတွေဗောနော်အဲ့ဒါမျိုးလေးတွေရောရှိဖြစ်ပါတယ်ဗျာဟောဒီအခုကတော့မြန်မာတန်များများလေးပေါ်ထွက်လာဘူးတော့စိတ်ကူးရှိတာပေါ့နော်မြန်မာသားရှားတာဘူးများတော့အဖြစ်လူငယ်ပိုင်းတွေဟိုပဲ heavy bag ကိုဝါသနာပါတာများတယ်လေအဲမြန်မာသားနေတော့မြန်မာသားများပေါ်ထွက်ဖို့တော့အားပြီးတာပေါ့နော်ဆူတောင်းတယ်မြန်နေလေးစားစွာနဲ့ပဲတိဆက်ဖို့ပြီးနေပါတယ်လို့